Yeah.
ဲ့ကောစီလာအမှတ်ပြည့်နေနိုင်တာကြာနော်တပီးဘွယ်လေးရောနော်သုံးမှတ်ပဲရလိုက်ရတယ်နော်ဘွယ်လေးကောစီလာနေပြီးတော့ဥဆောင်ရဗျဟုတ်ဟုတ်ဖြစ်နေရဦးနော်တော်တော်ညလာဘာလို့ညပြည့်နော်ဘာလို့ဥရောဆင်းရည်လောက်ဖတ်ပေးတာဥရောရောပါပြီဥရောညနေပါဘာအမှတ်ဖြစ်တော့ဥရောဖြစ်တော့ဟုတ်လားဖြစ်တော့ဟုတ်လားကောစီလာဒီဘွယ်တော်တော်ပြင်ဆင်လာတာဗျလေဒီတော့ဘာပါသေးတဲ့နောက်ထပ်စားပြီးတလုံးစောင့်ရကြည့်ရှုမယ်ဗျာဟောဗျာပါတယ်ဗျာ ဖိုက်ပါတယ်ဗျာ ဖိုက်ပါတယ်ဖိုက်ပါတယ်
哦，老弟啊，老弟啊，在那边看啊，啊？不对吧？ก็ได้ครับตอนนี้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 ก็
ကိုလိုအမနေတော့ငြိမ်းရမနေတာဖြစ်နေဒီနေ့ဘုရားခံရတာဖြစ်နေတယ်မတ်ကိုနိုင်အမတ်တူရေကဘလို့နိုင်ပါ Fight 3ပါဒါဆာဗစ်တော့တယ်ဟုတ်တယ်ဒါဆာဗစ်တကယ်သွားပါလေဗျာအဲ့တော့ Fight 3ပါဟုတ်ပါဘူးဘောလုံးဆာဗစ်တော့တော့ထပ်ပါသွားပါလေပထမပွဲကတော့ဘောစီလာနိုင်တာလေဗျာဟုတ်ကဲ့ဟုတ်ကဲ့ကောင်းတယ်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 အဲ့ဒီတော့ဒီနေ့ရေရာရှင်မှာခတ်တယ်နော်ဘောတော်ဘောတော်တော့ပြီးသွားရင်ဟောင်းတယ်ဟောင်းတော့မောလို့ကျွန်တော်လာအေးပါလို့ကျွန်တော်ကောင်းဆုံးသတိစစ်ပါဖိနေပြနေကြတော့ပါတယ်ကြီးစားပေးရပါတယ်နော်ဒီနေ့ကဒီနေ့ကတော့တော့ရှောက်ဘူးဒါပေမဲ့ဘာမှမလုပ်ဘူးနော်ဒါလေးကဒါလေးတော့တောင်းချင်ရတယ်ဟုတ်တယ်သူရရေးနော်ဒီနေ့ကလည်းကျွန်တော်
ားတယ်ဗျာနော်ကျွန်တော်ကြောက်လို့ပါတယ်နော်ကျွန်တော်ကြောက်လို့ပါလေကျွန်တော်ကြောက်လို့ပါတယ်ဒီကကူးကြလေဘယ်နဲ့ထွက်လိုက်ခင်ဗျာအဲတောင်းရအောင်ပြောပါဘွားတရားကိုပြောနေတာတော့DJ
ားပေးချိန်မှာကပ်ဘလူးစားပေးပါဗျာဟုတ်ကဲ့ပါဟုတ်တယ်မာတွေ့တယ်ဒီတရားဖတ်တာကဒီနေမြတ်အပြတ်ပုံဒါဆက်ပြီးချိန်မောခွေးဆက်ပါဗျ7 5ဘောရေးစအခါဝါဘာမောရဘာကျနေနိုင်ပါလားဗျချက်ကဆောင်းလို့ပြောနေပါဘယ်လိုလဲနောက်ဘယ်လိုတော့ဘယ်ကျနေနိုင်ပါလားไปบอกไปบอกไปบอก
Gracias.